ming la ba she boun ji daw mu daw ta kyi yesu khrist daw i nam ma daw a phi khon a ten net sin nok ka pat daw a si sin ma chu so ba le she a long ming la ba che ket tu paw mi so de nok kwat daw a phi di ni sin chin twa chin ba de အခုအချိန်ကာလကြီးကိုအသက်ရှင်ရုံးကံနေရင်းနေစဉ်းစားကြည့်တဲ့အခါမှာဘလူကာလာကြီးလဲပေါ့နော်တကယ်တော့ဖုရားသခင်ရဲ့အလိုတော်ကာလပါပဲဖုရားသခင်ရဲ့အလိုတော်အတွင်းမှာအသက်ရှင်နေကြာကြာခြင်းပဲဖြစ်ပါလေလောကသားတွေအတွက်နောင်တရဖို့ ਨੇ ဖုရားသခင်ကိုတိပြမပြောင်းလဲလာဖို့မယုံကြည်တဲ့သူတွေအတွက်နောင်တရပြမပြောင်းလဲဖို့အခုအချိန်မှာဖုရားသခင်ရဲ့စုံမှတွင်တင်နေတဲ့အချိန်လေးဖြစ်ပါလေ စံမှန်တဲ့ယုံကြည်သူတွေအတွက်တော့မီးစစ်ချင်းအရာလဲဖြစ်ပါတယ်အခုအချိန်မှာဘုရားသခင်ကသူ့အပေါ်မှာဘလို့ယုံကြည်အားကိုးတလဲဘုရားသခင်နဲ့တပ်သောရေရှိနေလားတလုံးတဝါရေရှိနေလားဘုရားသခင်ကိုနားမလဲချင်းများစွာနဲ့မေကွန်းတွေမင်းနစ်စင်လားဘုရားသခင်ကြည်နဲ့တဲ့အသက်တာနဲ့အသက်ရှင်နေသလားဒီလိုစတဲ့ဖြင့်စတဲ့ဖြင့်ပေါ့နော်ဘုရားသခင်ကစစ်စေးနေတဲ့အချိန်လေးဖြစ်ပါတယ်ဒါပေမဲ့ youngji <im> tu re tit tha ya me a chat ka do sit si khan ya de a chein ma pu long pyin pya de mee ne twe ni ya be me a hri a chein dui lwon myauk la de a khan ma do shwe lu be paw la ya me so de a chat be phit par de shwe lu paw de so da shwe sit sit phit pu yan twae shwe ma houte a ya dui ko mee ne sit phe lai ya de tabor be phit par de jano lu yoba a khan yi 23 ange 10 ma yoba ga ba pyo le so yin ต้ดต่อแลงาต้อดลั้นโกติดอมูอิสิดดอมูจีนโกคั่นปี้มะชวยแก่ตู่งาปอไล่มิฉีรอยาโกอะสินตะไสงาฉอกตวอยฤจั่วรอมูยาลั้นโกมะเล้วมะชองไล่ปาอีเด้เอรี่โยบะอะเฉิงมะโยบะตดต่อซูซูวาวาตู่คั่นอยู่แก่ได้ ကျွန်တော်တို့အခုအသက်တာကျွန်တော်တို့အခုအချိန်မှလည်းပဲယောဘခံယူသလိုမျိုးခံယူကြဖို့ရန်အတွက်ဒီနေ့ခွန်အားပေးတိုက်တွန်းချင်ပါတယ်ယောဘအနေနဲ့နားမလည်နိုင်တဲ့ဒုက္ခအဆင့်အဆင့်ကိုခံစားနေရတဲ့အချိန်မှာသူ့ရဲ့တငေချင်းမိတ်ဆွေတွေကနေပြုံးမှာသူ့ကိုလာတွေ့ဆုံတော့မှအားပေးစကားပြောကြပါတယ်အဲ့ဒီလိုပြောတဲ့အချိန်မှာယောဘပြန်ပြီးတော့မှတုံ့ပြန်တဲ့စကားတွေတဲကတက်ချက်ပဲဖြစ်ပါတယ်စစ်တော်မှုချင်းကိုခံပြီးတဲ့နောက် ရွှေလိုပဲငါပေါ်မဲတဲ့အခုအချိန်မှယုံကြည်သူအများအနေနဲ့လဲတကဘာလုံးအစင်မပြေမှုကြီးကိုတွေ့ကြုံနေရတဲ့အချိန်မှာသူများတွေလိုညီးတွားနေမယ့်အစားဘုရားသခင်ရဲ့လက်ရာကိုပဲရှာပွေးလို့မှစဉ်းစားချီးမွမ်းလိုက်ပါလူတွေရဲ့မကောင်းတဲ့စိတ်ခံစားချက်တွေကိုယ့်စီကိုကူးဆက်လာမယ့်အစားဘုရားသခင်ကိုပဲအာယုံပြုလိုက်ပါ တဲ့အပေါ်မှာလူတွေနားမလည်ပါလားဆိုတော့ခံစားနေမဲ့အစဘုရားသခင်တင့်အပေါ်မှာလှုပ်ဆောင်ပေးနေတာတွေကိုစဉ်းစားရောမှခံစားလိုက်ပါတနေ့တနေ့ခက်ခဲမှုတွေကိုဘယ်လိုယဉ်ဆိုင်နေရသလဲအဲ့ဒီအချိန်လေးမှာဘုရားသခင်ရဲ့လှုပ်ဆောင်မှုလေးတွေကအောအပွဲဘယ်လိုပေါ်ပေါ်လာသလဲဆိုတာကိုတစ်ချက်ချင်းပြန်ပြီးတော့မှစဉ်းစားဆင်ခြင်ကြည့်ပါဘုရားသခင်တစ်ခုချင်းစီလှုပ်ဆောင်နေတဲ့လက်ရာတွေဟာတန်းစီပြုံးမှာပေါ်လာပါလိမ့်မယ် အခဲအခဲတွေကလည်းပဲတစ်ခုပြီးတစ်ခုစင်ကဲစင်ကဲပါလားဆိုတော့ကိုအာယုံပြုတ်နေမယ့်အစားဘုရားသခင်ရဲ့ကဲတင်ခြင်းလက်တော်တစ်ခုပြီးတစ်ခုဘလို့ပေါ်လာမှာလဲဆိုတော့ပို့ပြော့မှာမျော်လင့်အာယုံပြုတ်ခြင်းကပို့ကောင်းပါတယ်ယောဘကတော့ပြောပါတယ်ချီရောယာကိုအစင်ဒစိုက်တူရှောက်သွားတယ်တဲ့ဘုရားသခင် ਨੇ အတူတူရှောက်လမ်းနေတဲ့အသက်တာဖြစ်ပါတယ်ဘုရားသခင်ချီရောယာ ਨੇ တတ်ထဲတဲဖြစ်ဖို့တူ ကျိုးစားရမှလျှောက်လန်းပါれ။ဘုရားသခင်ရဲ့ခြေလမ်းနဲ့လွဲမသွားအောင်သူလျှောက်တယ်လို့သူဆိုခဲ့ပါれ။အခုယုံကြည်သူတွေအနေနဲ့လည်းတမန်တော်လန်းကနေပြီးတော့မှအခုချိန်မှာလွဲချော်မသွားပဲဘုရားသခင်ရဲ့တမန်တော်လန်းအတိုင်းလျှောက်လန်းအသက်ရှင်သွားကြရမှာဖြစ်ပါれ။ဘုရားသခင်ဘက်ကနေပြီးတော့မှသူ့ကိုယုံကြည်တဲ့ယုံကြည်သူတားသမီးတွေအသက်ရှင်နေထိုင်ဆုံးဖြတ်မှုတွေကိုသူကြည့်ရှုစစ်ဆေးနေလေရှိပါれ။ ဘုရားသခင်ရဲ့ဘုံတော်ထင်ရှားစေမဲ့သူလားဘုရားဘုံတော်ကိုညှိုးနွမ်းစေမဲ့သူလားဆိုတော့သူကြิษย์ရှိနေပြတော့မှဘုရားဘုံတော်ထင်ရှားနေမဲ့သူဆိုရင်ဘုရားသခင်ကသူနဲ့အတူရှိပြတော့မှကြွယ်ကာမှုကိုပြေးနေမှာဖြစ်ပါလေဒါနဲ့ပတ်သက်ပြတော့မှဒံယေလရဲ့တငယ်ချင်း၃ယောက်အကြောင်းကိုပြန်ပြတော့မှစင်စသာဆင်ခြင်ကြမှာတယ် တန်ရီလာရဲ့တငယ်ချင်း3ယောက်ဖြစ်ကြတဲ့ရှာတို့ရဲ့မေရှက်အဘိဒိနီကောတို့ရဲ့အဖြစ်အပျက်ကိုလဲစံစာမှာပြန်ကြည့်ရင်ကျွန်တော်တွေ့ရပါတယ်။သူတို့ဖျားသခင်ကိုပဲယုံကြည်တယ်။ဖျားသခင်ကိုပဲဖျားသခင်ကိုကြောခိုင်းပြီးတော့မှတခြားဘက်ကိုဖျားသခင်ကဆန့်ကျင်ဘက်ကိုရှောင်ရမယ့်အချိန်မှာဖျားသခင်ကိုသူတို့မစွန့်ဘူး။သူတို့ပို့ပြီးတော့မှမျက်မှောက်ပြူတယ်။သူတို့ယုံကြည်ခြင်းကိုနှောက်ယှက်လာတဲ့အရာမှန်သမျှယုံကြည်ခြင်းနဲ့ပတ်သက်ပြီးတော့မှစစ်ကြောစုံစမ်းခြင်းခံနေရတဲ့အချိန်မှာဖခင်အပေါ်ကူစား ရုံချီချင်းကိုလုံးဝမစွန့်လိုက်ဘူးသူတို့ကြုံရတဲ့အသက်ဘေးကနေပြမလွတ်အောင်ဖျားသခင်ကိုစွန့်ပြမရုပ်တုကိုကူးခွယ်ရမယ့်အချိန်မှာသူတို့ပြောလိုက်တဲ့စကားကတရင်လအခိုင်အထော့အငယ်ဆက်ကွမ်းနေဆက်ရှင်မှာကျွန်တော်တွေ့ရပါတယ်အကျွန်ုပ်တို့ကူးခွေသောဖျားသခင်သည်မီးလောင်လျက်ရှိသောမီးဘိုတွေကအကျွန်ုပ်တို့ကိုကယ်လွတ်နိုင်တော်မူ၏ ကိုယ်တော်ဤလက်မှလည်းကယ်လွတ်တော်မူလိမ့်မည်ထို့သို့ကယ်လွတ်တော်မမူတော်လည်းအရှင်မင်းကြီးကိုရောဤဖရာတို့ကိုအကျွန်ုပ်တို့ဒီဝတ်မပြူပါတည်ထားတော်မူသောရှေးရုတ်တူကိုလည်းမကိုးခွယ်ပါဟုပြန်လျှောက်ကြ၏ရှာတရမေရှေအပေတနီကောတို့ပြောလိုက်တဲ့စကားကလူအမျက်ထွက်စေတဲ့စကားပဲဖြစ်ပါတယ်လူအမျက်ပလောက်ပဲထွတ်ထွတ်ဖရာအမျက်မထွက်ဖို့အရေးကြီးပါတယ် ลูกอเมกก็ยังเจตูကိုမဖြတ်စီးနိုင်ပါဘူးဖခင်အမျက်ကသာလူတွေကိုပျက်စီးသွားစေနိုင်တာဖြစ်ပါလေအဲတော့အိမ်မှာဘာဖြစ်လဲရှာဒရက်မေရှက်အပေတနီကောတို့မီးဘူကြီးတဲ့အချခံရတာပေါ့နေပုတ်ကနေစားဘယင်ကမီးဘူမီးကိုခုနစ်ဆတောင်တိုးပြီးတော့မှပူစေဖို့အမမ့်ပေးစေခိုင်းလိုက်သေးတယ် ကိုအာကြည့်တဲ့စတူရဲတွေကရှာတရက်မေရှက်အပတိနေကောတို့ကိုတုံတောင်းပြမမီးဖို့တွေကိုချလိုက်တော့ဆွဲချတဲ့စတူရဲကြီးတွေအားလုံးတေကုန်ပြိုင်မဲ့ရှာတရက်မေရှက်အပတိနေကောတို့ကတေမသွားပါဘူးသူတို့ ਨੇ အတူဖျားသားတော့အสิ้นတရံရှိနေတဲ့ဒူတောင်းမှာအတူရှိနေတယ်ဆိုတာကိုအော်ဘွေရအားလုံးတွေ့ကြရတယ်မီးဖို့ရဲ့မိကသူရဲ့ဇပင်းတွေအဝတ်တွေကိုတောင်းမှာလောင်မသွားဘူး มีมะหลองยုံเด้มะกะบวมีโก่นั่นลีตองส้วยมะวาวบ่ดาดันยินละอไค้ต้องเงิน20คนมาจํานวนตุ่ยหย่าบ่เด้สอบัวเมี่ยวหวนสิกเกะอต้วยวินโดดดีหวันห่วยมีมะหลองนั่นเด้โทตุรุ้กโกจี้ชู่จ้าอิตรุ้กซันจีตะบินญ่ะมะแม่ยวิดหลงเลฉานาจินมะชีมีหลองเด้อ่นั่นเลกินลょดอีเกะ ຊາດລະເມຊະອະບິນິດິກໍໂຣຍະພະຍາດທະຄິນໂກອຈେເມ້ໂກຊາຢົງຈີຈິນກະນົາຊົງດໍພະຍາດທະຄິນຊິດໍມາພະຍາຕັນໂບຖະແລະຊຸຍີໂດຍອະນີເນ່ປໍລະແກຈາຢາບາເດມີໂກໜັ້ນດໍມາຊ ્વ ແດຊຸຍີເດຜິດບາເດພະຍາດທະຄິນແຍຊິດໍມາຊາດລະເມຊະອະບິນິດິກໍໂຣຫ້າညໍໜັ້ນດໍມາຊ ્વ ແດຊຸຍເບພະຍາແລະປະຕັດບໍມາຈນໂຣຍະຍົງຈີໂກຊາຈິນ နာခံကျင်းတွေဟာအခုအချိန်မှာအရန်ကိုအရေးကြီးတဲ့အချိန်ဖြစ်ပါတယ်အခုအချိန်မှာဘုရားသခင်ရဲ့အတူတဏိတာတဏိတာမှန်မှန်ရှောက်လန်းဖို့လိုပါတယ်ရှောက်လန်းကြည့်ပါယုံကြည်ခြင်းကိုပုံမှန်ခိုင်မြဲအောင်နေ့တိုင်းနှုတ်ကတော်ကိုခံယူပါနှုတ်ကတော်ကတုံ့ပြန်တဲ့အတိုင်းပဲနာခံလို့အသက်ရှင်ဖို့လိုပါတယ် တန်ရှင်တော်ရဲ့အုတ်ဆိုးလမ်းပြမှုကိုလည်းအချိန်တိုင်းခံယူဖို့လိုပါတယ်။ဏိတာတဏိတာရဲ့အဆအကိုဖယားနဲ့ပဲအဆပြူပါဖယားနဲ့ပဲအာယုံပြူပြမအသက်ရှင်ပါ။ဖယားသခင်နဲ့ရှောက်လန်းပါဖယားသခင်ကိုမေးခွန်းနဲ့သိပြမမမေးပါနဲ့ဖယားသခင်ကျွန်တို့ကျမတို့ဘလို့အသက်ရှင်စေချင်ပါကြလဲဖယားဘာလုပ်ဖို့အလိုရှိနေပါသလဲလှုပ်ရမယ့်လမ်းကိုပြညွန်ပါဆိုရောမှာ ဘုရားခင်ရဲ့လမ်းညွန်မှုကိုခံယူပါအဲ့ဒီအတိုင်လှုပ်နိုင်ဖို့ဘုရားခင်ပဲသားတို့တမီးတို့ရဲ့လက်ကိုကိုင်ဆွဲပြီးတော့မှပို့ဆောင်ပေးပါဆိုတော့မှဘုရားခင်ရှိစုတောင်းมาဘုရားခင်ရဲ့ခွန်အားကိုလည်းပေးပါဆိုတော့မှဘုရားခင်ရဲ့လက်တော်ထဲမှာပဲအံ့နဲ့အသက်ရှင်သွားဖို့တိုက်တွန်းခြင်းပါတယ်ဘုရားခင်ကိုယုံကြည်သူတယောက်အနေနဲ့ရှင်ခဲ့သူပေါ်တဲ့ဆိုတော့ရှင်ကူမင်းနဲ့ဆင့်နေတဲ့အချိန်မှာရှင်မောက်တဲ့အရာတွေချော်တွေ တန်ဖို့ရှိတဲ့အရာတွေအလုံးကိုမင်း ਨੇ ဖယ်လိုက်သလိုအခုလို့ဖယားသခင်ကလောကကြီးကိုမင်းနဲ့စစ်နေတဲ့အချိန်မှာရှိဖြစ်ဖို့ယုံကြည်သူတည့်ရောက်ရဲ့အသက်တာမှာဟန်တားနေတဲ့အရာတွေကိုမင်းစစ်ချိန်မှာဖယ်လိုက်ဖို့ဖြစ်ပါတယ်ဖယ်လိုက်ရမှာဖြစ်ပါတယ်ချွတ်ပယ်လိုက်ရမယ့်အရာကတော့လူဟောင်းရဲ့အကျဉ်အကြံတွေပဲဖြစ်တယ်အိဖဲအခိုင်းလေးအငယ်20တင်မှာအထက်ကကျင်လည်ကြသည့်အရာမှာ ပြေပြားတတ်သောလောဘစိတ်တို့ဖြင့်ပုတ်ပြတ်သောလူဟောင်းကိုချွတ်ပယ်၍ရွေးထုတ်ပါသည်။လူဟောင်း၏အတ္တသာဆိုတော့လူဇာတိနှင့်ပတ်သက်တဲ့အရာတွေပဲဖြစ်ပါတယ်။လူဇာတိနှင့်ပတ်သက်တဲ့အကျဉ်အကျံတွေကိုစစ်မှန်တဲ့ရွှေအနီနဲ့ပေါ်လာဖို့မီးစစ်ချိန်မှာဖယ်ထုတ်လိုက်ပါ။နှျောတန်တတော်မှာဖက်တွေမှထားပါနဲ့။နှျောတန်တနေရင်ညှို့နှက်ထွက်တတ်ပါရဲ့။မီးပြန်တိုက်ပြီးတဲ့အချိန်မှာတော့အုပ်ရော့ရော့ကြောက်ရော့ရော့တွေရှိမှာမဟုတ်တော့ပါဘူး။ ဖျားသခင်အလိုရှိတဲ့အတ္တတာကိုဖျားသခင်နဲ့အတူအမမ်းပဲအသက်ရှင်နေတဲ့သူတွေဟာဖျားသခင်ဘုန်းတော်ထင်ရှာ ज ज းစွာရွှေအနေနဲ့ပေါ်လာမှာဖြစ်ပါတယ်။ဒါကြောင့်မိစစ်ချိန်မှတိခမ်းဘရမဖျားသခင်ရဲ့အလိုတော်နဲ့အညီအသက်ရှင်ဖို့ရန်အတွက်တိုက်တွန်းချင်ပါတယ်။ရာကုန်ခန့်ညက်အငဲနှစ်ကောင်နဲ့သုံးပါငါညီကိုတို့တင်းတို့ဤယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းအရာသည် ဒီခန့်ချင်းကိုပွားစေတတ်ဒီဟုတိမတ်လေအထူးထူးအပြားပြားစုံစမ်းနှောက်ရချင်းနဲ့တွေ့ကြုံတော့အခါဝမ်းမြောက်ဆရာအကြောင်းတက်တက်ဖြစ်ဒီဟုမကြင်လောအဲ့ဒီတော့ဘလို့ပဲခိုင်းနေနေတဲ့အချိန်မျိုးဖြစ်ပါစေဖရာသခင်ကအလုံးစုံကိုတိတဲ့ဖရာဖြစ်တဲ့အတွက်သူ့ရဲ့သားသမီးတွေအဲ့အတွက်ဘာလှုပ်ပြရမလဲဆိုတာကိုတိနေတဲ့ဖရာဆိုတာကိုကျွန်တော်တို့နားလည်ထားပြပါနောက်ွက်တော့မှာ ပြောတဲ့အတိုင်းပဲအရာရာတိုင်းမှာခြေတော်ကိုချီးမွမ်းနေဖို့ပဲဖြစ်ပါတယ်။တသက်လုံးနဲ့အော်ရာဆာပထမဆောင်းအခန်းကြီး9အငယ်16ကနေ18မှာအစမပြတ်ဝမ်းမြောက်ခြင်းရှိလော့။မချားမလတ်စွတ်တောင်းပထနာပြုကြလော့။အရာရာ၌ခြေတော်ကိုချီးမွမ်းကြလော့။အကြောင်းမူကားသင်တို့သည်ထိုတို့ကျင့်စေခြင်းကယေရှုခရစ်၌ဘုရားသခင်၏အလိုတော်ရှိ၏။အခုချိန်မှာတွေ့ကြုံရတဲ့ဒီအကောင့်အစူမှန်တဲ့မြေခြေစွတော်ကိုပဲချီးမွမ်းလိုက်ပါ။ သောအစင်မပြတ်ဝမ်းမြောက်ခြင်းနဲ့မီးစစ်ခြင်းအရာကိုကြံ့ကြံ့ခံဖို့ကြံ့ကြံ့ခံဖို့ခွန်အားပေးတိုက်တွန်းကြပါလေဖိလ िप ိအခန်းကြီး၄အငယ်၄ကနေခွန်မှာတခင်ဘုရားနိုင်အစင်မပြတ်ဝမ်းမြောက်ခြင်းရှိကြလောတဖန်ငါဆိုဒီကဝမ်းမြောက်ကြလောလူအပေါင်းတို့ရှိ၌တင်တို့ဤဖြင်းညင်းခြင်းတပိုးကိုထင်ရှားစေကြလောတခင်ဘုရားသည်အနီးအပား၌ရှိတော်မူ၏ အဘယ်အမှုကိုများဆိုးရင်ခြင်းရှိပဲ။အရာရာ၌ခြေစွော်ကိုချီးမွမ်းခြင်းနဲ့တကွဆုတောင်းပတနာပြုသောအဖြစ်သင်တို့တောင်းပန်လိုသောအရာများတို့ကိုဘုရားသခင်အားကြားလျှောက်ကြလော့။ထို့သို့ပြုလျှင်အဘယ်သူမျှကြံရွေမမိနိုင်သောဘုရားသခင်ဤငိမ်သက်ခြင်းသည်ယေရှုခရစ်အားဖြင့်သင်တို့၏စိတ်လုံးတို့ကိုဆောင်းမလိုက်မီဒီနေ့ဘုရားသခင်မှာအစမပြတ်ဝမ်းမြောက်ဖွယ်ဖြစ်ပါれ။ဘုရားသခင်အားဖြင့်မယ်ဒီနေ့သင်တို့ငိမ်သက်ခြင်းကို ကျွန်တော်ခံစားရမှာဖြစ်ပါတယ်။ဒါကြောင့်လဲဆိုရင်ကျွန်တော်အခက်အခဲတူဘုရားသခင်ကသိပါတယ်။သိတဲ့အတွက်လည်းသူလှုပ်ပေးဖို့ရအတွက်အနီးအနားမှာအနီးအပားမှာရှိနေတဲ့ဖခင်ဖြစ်ပါတယ်။ဝေးဝေးမှာမရှိပါဘူး။ဒါကြောင့်ဘလို့မှာစိုးရိမ်ခြင်းမရှိဘဲနဲ့အယားများမှာကြီးရော်ကိုပဲချီးမွမ်းဆုတောင်းခြင်းအပြင်ကျွန်တော်တောင်းချင်တာကိုဘုရားသခင်ကိုတောင်းပါဖခင်ရဲ့ညိန်တတ်ခြင်းအကျွန်တော်ရဲ့စိတ်လုံးမှာ ဆောင်မှလိတ်မယ်ဆိုရယ်ဒီဂတိတော်ကိုစွဲကမ်းပါမှအသက်ရှင်သွားဖို့ရန်အတွက်တိုင်တည်ကြပါလေ။အရောက်စတိုင်းရဲ့အသက်တာမှာဒီကာလလွန်မြောက်ပြီးတဲ့နောက်ညော်နံ့ကင်းတဲ့ရွှေလိုပဲပေါ်လာကြဖို့ရန်အတွက်တခင်ကတော်ယေရှုရဲ့နာမမှာစွတောင်းပါမယ်။အရောက်စတိုင်းပေါ်မှာဘုရားခင်ကောင်းချီးအသက်တဖန်ပေးပါစေ။အာမင်။ဒီခေါ်တဲ့နှုတ်ကပတ်တော်အစီအစဉ်ဒီ နေ့စဉ်တည်ဆက်သောအစီအစဉ်ဖြစ်သောကြောင့်ဆောက်ညော်၍ဝိညာဉ်ကုန်အာယူပယံမေတ္တာဖြင့်လိုးစောအပ်ပါသည်